မင်္ဂလာပါရှင် YMG ရဲ့နေ့စဉ်သတင်းစီးရင်တွေကိုတင်ဆက်ပေးပါမယ်ကျွန်မကတော့မြန်မိုးထပ်ပါတင်ဆက်ပေးခြင်းတဲ့သတင်းကောင်းစင်တွေကတော့တကြံကာလာမန္တလေးပုဂံနဲ့မြောက်ဦးရှင်ကျေးမှုဆုံးများပြူမြိုဟောင်းများဖွင့်လှစ်ထားပြီးကြားလိုက်များပိတ်ပြီဆိုတဲ့သတင်းပြင်ပရွှေပေါင်းစေး28သိန်း9000ဒီပါပေါင်းစေးရှိနေပြီးအယောင်းဝယ်မရှိဆိုတဲ့သတင်းတကြံကာလအင်ချမ်းပြေရောင်းဝယ်အေးမီတကြံပြီးမှရောင်းဝယ်ပြန်ဖြစ်မည်ဟုဆိုတဲ့သတင်းနိုင်ငံတကာသတင်းတပုတ်အနေနဲ့တောင်ဖန်မော်တော်ယာဉ်ထုတ်လုပ်ရေးမှကောင်းမော်ရဲအချို့ကိုရှော့စေး40ရာခိုင်နှုန်းကျော်ရှော့ချပြီးဆွဲဆောင်မှုများလုပ်ဆိုတဲ့သတင်းအစားရှိတဲ့စိတ်ဝင်စားစရာသတင်းတွေကိုတင်ဆက်ပေးပါမယ်ဟုတ်ကဲ့ပါပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းတပုတ်အနေနဲ့တချံကာလာမန္တလေးပုဂံနဲ့မြောက်ဦးယဉ်ကျေးမှုဆုံးများပြူမျိုးဟောင်းများဖွင့်လှစ်ထားပြီးပြတိုင်များပိတ်ပြီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်တချံကာလာမှာမန္တလေးမှာရှိတဲ့ပေးရအင်းဝယဉ်ကျေးမှုဆုံးပုဂံယဉ်ကျေးမှုဆုံးမြောက်ဦးယဉ်ကျေးမှုဆုံးတွေကိုဖွင့်လှစ်ထားမှာဖြစ်တယ်လို့ရှေးရောက်သူတေသနာနဲ့အမျိုးသားပြတိုင်ဦးစီးဌာနမှသိရပါတယ်အဲ့ဒီယဉ်ကျေးမှုဆုံးတွေအပြင်ပဲခူးယဉ်ကျေးမှုနေရာတွေပြူမျိုးဟောင်းနေရာတွေကိုလည်းတွားရောက်လည်ပတ်နိုင်မှာဖြစ်တယ်လို့ဆိုပါတယ်ကြံတွင်းမှာဖွင့်လှစ်ထားမဲ့ယဉ်ကျေးမှုဆောင်တွေအကြောင်းနဲ့ပြတိုက်တွေအကြောင်းကိုရှေးရောက်သူတေသနာနဲ့အမျိုးသားပြတိုက်ဦးစီးဌာနညွှန်ကြားရေးမှူးဦးအောင်အောင်ကျော်ကခုလိုပြောပြထားပါတယ်။မန္တလေးကျဲမှာရှိတဲ့ကျွန်တော်ပင်ရအင်းဝယဉ်ကျေးမှုဆောင်တွေရှိတယ်ပြီးတော့နောက်တော့ကပုဂံယဉ်ကျေးမှုဆောင်ကြီးတယ်၊မြောက်ဦးယဉ်ကျေးမှုဆောင်ကျွန်တော်ပဲခုနောက်ယဉ်ကျေးမှုဒေသတွေမှာတွားရောက်ပြီးတော့ကျွန်တော်တို့နေရာတွေကတော့ဟိုမှာလုံးနေပါတယ်။ပြူမျိုးဟောင်းနေရာတွားရောက်လည်းပတ်လို့ရပါတယ်။သို့တော့ပြူမျိုးဟောင်းနေရာမှာရှိတဲ့ပြားတိုက်ကြီးကတော့အိုက်ပြတ်မှာတော့ပြေးသွားမှာဖြစ်ပါတယ်။ကျွန်တော်တို့ပြားတိုက်ကြီးကတော့ကျွန်တော်တို့ကကြက်တက်ဟောလီဒေးတွေကတော့ကျွန်တော်တို့ပြေးပါတယ်။အမြန်နန်းဆက်ကြတဲ့ရှင်နန်းတော်လည်းပြေးပါမယ်ခင်ဗျာ။မန္တလေးပုဂံမြောက်ဦးပြူမျိုးဟောင်းစတဲ့ယဉ်ကျေးမှုဇုံတွေကိုဖွင့်လှစ်ထားမှာဖြစ်ပေမဲ့ဇုံတွေတွင်းမှာရှိတဲ့ပြတိုက်တွေကိုတော့ပိတ်ထားမှာဖြစ်တယ်လို့ဆိုပါတယ်။တကြံကာလပိတ်ရက်တွေမှာတော့ရှေးအောင်သူတေသနာနဲ့အမျိုးသားပြတိုက်ဦးစီးဌာနလက်အောက်ရှိရန်ကုန်ပါဝင်တနိုင်ငံလုံးကပြတိုက်တွေကိုတော့ပိတ်ထားမှာဖြစ်တယ်လို့သိရပါတယ်ခင်ဗျာ။ဒုတိယသတင်းတစ်ပုတ်အနေနဲ့ပြင်ပရွှေပေါင်းစေး28သိန်း9000ဒီပါပေါင်းစေးရှိနေပြီးအယောင်းဝယ်မရှိဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မတ်လ18ရက်နေ့မနက်ပိုင်းမှာပြည်ရင်းရွှေစေးဟာ28သိန်း9000ဒီပါအထိပေါက်ဈေးရှိနေပါတယ်။ကမ္ဘာရွှေစေးဟာလည်းတောင်းအောင်ဆောက်ကို1939ဒေါ်လာနဲ့ဈေးဖွင့်လာတယ်လို့ပြည်ရင်းရွှေလုပ်ငန်းရှင်တွေကပြောပါတယ်။လက်ရှိဈေးမြင့်နေတဲ့အချိန်မှာလည်းအယောင်းဝယ်မရှိဘဲဖြစ်နေတယ်လို့ရန်ကုန်ရွှေရဲ့တင်းဥက္ကဋ္ဌဦးမျိုးမြင့်ကပြောပါတယ်။မတ်လပထမအပတ်တရှောင်းလုံးကမ္ဘာရွှေဈေးဟာကျဆင်းနေပြီးပြည်ရင်းရွှေပေါင်းဈေးဟာ28သိန်း2000အထိဈေးနှုန်းကျဆင်းခဲ့တာပါမတ်လ17ရက်နေ့ကစပြီးပြည်ရင်းရွှေဈေးဆက်တိုက်မြင့်တက်လာပြီး28သိန်း9000ဒီပါအထိပေါင်းဈေးရှိနေတယ်လို့ရွှေလုပ်ငန်းရှင်တွေကပြောပါတယ်လက်ရှိမတ်လ18ရက်နေ့မနက်ပိုင်းဈေးနှုန်းများအရအစိုးရနဲ့ရန်ကုန်တိုင်းရွှေရဲ့အသင်းကတော့အကယ်ဒမီမီလင်းရွှေ22သိန်း9000ကျော်ရည်ညွန်းသတ်မှတ်ထားပြီးပြင်ပပေါက်ဈေးကတော့28သိန်း9000ဝန်းကျင်ပေါက်ဈေးရှိနေပါတယ်။ဖော်ပြပါဈေးနှုန်းတွေကတော့မတ်လမနက်ပိုင်းဈေးနှုန်းတွေဖြစ်ပြီးအချိန်နဲ့နေရာပေါ်မူတည်ပြောင်းလဲနိုင်ပါတယ်လို့သိရပါတယ်ရှင်။ဆလပီတကြံကာလအင်ချမ်းပြေရောင်းဝယ်အေးမီတကြံပြီးမှရောင်းဝယ်ပြန်ဖြစ်မည်ဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။တကြံကာလတွေမှာအင်ချမ်းပြေရောင်းဝယ်အေးမှာဖြစ်တယ်လို့ပိရတွေကြောင့်ရုံးကိစ္စ၊ပါမစ်ကိစ္စ၊ဂရန်ကိစ္စတွေလည်းဆောင်ရွက်နိုင်အောင်မှမဟုတ်ဘူးလို့အင်ချမ်းပြေကျိုးတော်ဆောင်လုပ်ငန်းလုပ်ကိုင်နေသူတွေထံမှသိရပါတယ်။တကြံအတွင်းမှာမြမလူမျိုးတို့ရဲ့ရိုးရာဓလေ့အရဖျားသွားကြောင်းကန်သွားဖို့အိမ်ချမ်းမြေရောင်းဝယ်လုပ်သွေးခဏနားထားကြဖို့ရှိတဲ့အတွက်အရောင်းဝယ်တွေအေးသွားဖို့ရှိတယ်လို့ဆိုပါတယ်။တကြံကာလအိမ်ချမ်းမြေရောင်းဝယ်အချိန်နေတကြံပြီးချိန်တွေမှာအရောင်းဝယ်တွေပြန့်ဖြစ်နိုင်မဲ့အချိန်တွေကိုအိမ်ချမ်းမြေကျိုးတော်ဆောင်လုပ်ငန်းလုပ်ကိုင်နေတဲ့ဒေါနှောင်းဝတန်းကအခုလိုပြောပြထားပါတယ်။ရောင်းဝယ်တော့ကြာလူတိုင်းကမြန်မာတိတုံနာဥပဒေရတော့လူတိုင်းကတော့ဗုဒ္ဓဘာသာဝင်တွေဖြစ်တဲ့အတွက်အလုပ်တင်လာကြပါလိမ့်မယ်ဒီမှာလေဟုတ်ဟုတ်ခဏတော့နားဟုတ်ဟုတ်ဒါခဏတော့နားကြပြီးတော့ဟိုကိုယ့်ရဲ့တလူရိုးရာကိစ္စကြီးလိမ့်စားမှာဝယ်ဒီမှာလေကြာပြီးပြီးချင်းတော့တိတ်မလာကြဘူးအဲဘယ်ချိန်တော့ကြာလာကြလဲဆိုတော့ဟိုအလောက်မှခဏလာပိုင်း၈လပိုင်းလောက်ပေါ့ဒီတတိမကျုပ်ခင်လေး
เราถึงจะเป็นตะเข้าลายมาตะเข้าลายเลยที่ตาเราตอนนี้ที่ตาเราเป็นสิตาเราขณะจะใช้งานคือการนับปลาลายสิที่เรามาสิตาเอาไปอะไรมาเลยเอ็งเช่นยังลงงานเรื่องกูแต่เช่นปีใจมาเปลี่ยนสัตว์เต้นในมาเปลี่ยนคนเราไปสิลาไปเรามาลงงานเรื่องโปรโมทเพื่อท้องลาเมลูสบายเลยแต่เช่นด้วยยามปีดูชงไปยัดด้วยมาเราแต่สัญญาชงฐานาเรื่องกันเป็นท่ามาเปลี่ยนลูชงเกษารีป้าเมฆเกษารี แกรนด์เกษารีกูสาวใหญ่ในอุโมงค์มหาเดลูแต่เช่นปีมาเปลี่ยนเลยสาวใหญ่ในมาพิเตลูตียาบาเรชิมนาวโซในงานตะการเตรนบูนีเนี่ยทางแฟนมอเตอร์ยินทอลอยมากามอเรชโกโก้ช่างเสียลิเซย่าไก่น้องจอชอชาบีสวยสาวมุมยาลูโซเรตเรนโก้เต้นเซบีบาเม่เดี๋ยวเลยไปฮูเบปีเนสีทางแฟนมอเตอร์ก้าทอลอยกุมนิฮา ตัวเองก้ามอะไรช่วยกูสีน้องลิซี่อยากให้น้องจอดที่ช่วยจ้าก้าวัยยุติมีอาการเต็มวัยเจ้าสวยสาวนี่บาร์เองวันนี้ยังกุศลใส่ถุงมาวัยยุติมีอาการเพื่อเยาว์ลาจ้าบีสันต์ม้าหนึ่งก้าวัยยุยันเต็มสิ่งนี้จ้าบาร์เองดูเรื่องก้าเต็มใจเฉลี่ยเนี่ยสีน้องกูเราไม่มีหรอกเว้ยมาอยู่บนตะขาเรามีเมียนี่จ้าบาร์เองลูกยามพี่แกมายังเสียดูกับพี่บาร์เองทางฝั่งกูมันนี่เนี่ยที่ตาเป็นสุยาดูปูบังก้าก้ามอะไรช่วยกูเช่นกันแต่พี่สีช่อยาวนี่
ตอนคนเราเลี้ยงแคมป์เพียงเวียอยู่ในมาเร็งชาวเซนเนเวียอยู่บ่จะน้องก็รอเตี้ยงาเซกิโลเมตรเวียเดียเตี้ยแม่มีกันในลากีรับว่าที่มอเรก้าตอนนั้นก็ลงมาเสียบสันในบาร์เรลูเวียอยู่ดูดูก้าสูบาร์เร็งชาวเซนสิ่งเอามาทั้งเป็นมาที่สาวเตะแม่ที่สิ่งอาเซจอบ่าวเองบีช่วงมอเรดีส่วนยังช่วยตัวบ่าวเองที่นี่ก็รอชาวเซนยังชาเร่เสียบยังในบ้า แล้วเว็บพิซซี่เด็กก็ลงเกล็ดเตี้ยเนี่ยเด็กก็ยังคงตัวบีเจเนลูเด็กก็รอสาวสาวยามาว่าลูทั้งเป็นสิ่งที่ยังคงจะเลี้ยงมายังไม่ได้จ้าจุยยันก็เปลี่ยนไปว่าเองเวจินตุเรียนยานี่ล่ะจ้าทั้งเป็นก็รอทั้งลงมือไปกูทั้งมีลูกสาวนี่ว่าเองที่สิ่งก็ที่ได้เรื่องมอเตอร์ก็เวียอยู่มือยินแต่ลาบีเม่เลสิกาทั้งลงตุเรียกูรอที่น่าจีว่าเองเสียช่วยยังจริงก็มีอะไรทาร์ทเตะมีอะไรปูบียังตันนี่ก็ว่าเองมอเตอร์ยังไม่ได้ใส่ดีจ้าด
င်းဈေးလျှော့ရောင်းလာကြပါတယ်။ယခုတစ်ခေါက်ဈေးလျှော့ခြင်းဟာတက်စလာကစားလိုက်တာဖြစ်ပြီးဈေးနှုန်းရှင်ပြိုင်မှုပုံမပြင်းထန်လာနိုင်ကမော်တော်ယာဉ်ကဏ္ဍမှာပြက်လက်နေရယူသွားရမှာဖြစ်တယ်လို့ဟူပေလူမှုသိပ္ပံအကယ်ဒမီစီးပွားသုတေသီတက္ကသိုလ်မှညွှန်ကြားရေးမှူးရီရွှေဖန်ကပြောကြားသွားတယ်လို့သိရပါတယ်ခင်ဗျာ။一个背景当然可能从这个特斯拉的这个降价啊引发了之后整个一个汽车行业。ဟုတ်ကဲ့ပါရခုတင်ဆက်ပေးခဲ့တာကတော့ YMG ရဲ့နေ့စဉ်သတင်းစီစဉ်တွေပဲဖြစ်ပါတယ်။ကြည့်ရှုအားပေးခဲ့ကြသူများအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ရှင်။ကျွန်မကတော့မြန်မိုးထပ်ပါ